မဲမင်္ဂလာပါရှင်ကျမတို့ channel လေးကနေပြန်လဲကြိုဆိုလိုက်ပါရနော်ရွှေအင်စီကတော့စီပုံမရှိဘဲနဲ့သွယ်လျချစ်လက်တဲ့ခန္ဓာကိုယ်အချို့စားနဲ့အတူဆက်ဆောင်မှုရှိတဲ့အလားတရားတွေကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်အလားမဲတဝက်အဖြစ်ပြိသက်တရဲ့အားပေးမှုကိုစတင်ရရှိခဲ့တဲ့ရွှေအင်စီကနိုင်ငံတကာအလားမဲပြိုင်ပွဲအထိဝင်ရောက်ရှင်ပြိုင်ခဲ့တာလည်းဖြစ်ပါတယ်အခုတခါမှာတော့ဖြူဝင်းဥပြီးတော့ရင်ခုန်ဆရာအလားတရားတွေပြေးနှံ့နေတဲ့ပင်လယ်ကမ်းခြေထက်ကပုံရိပ်လေးတွေကိုတင်ကပြိသက်တရဲ့အသွဲကိုခြွေလိုက်ပြန်ပါတယ်နော်ပုံလေးကဆွဲဆောင်မှုရှိရှိလေးမိမိုင်လောလောပြန်လဲမျှဝေပေးလိုက်ပါရနော်ဒီစစ်စစ်လေးကိုဒီမှာပဲခဲတရရနာဝင်ပြုပါရှင်နောက်တစ်တိုင်းလဲတည်ရဖို့တော့နမီးနာခေါင်းလောင်းလေးကိုနှိပ်ထားဖို့လဲမမေ့ကြပါနဲ့နော်ကျမတို့ channel လေးကိုကြိုင်းနေတဲ့တည်းဆိုရင် like and subscribe လေးလုပ်ထားပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်